ဥရောပဘောလုံးဖွဲ့ချုပ် UEFA မှာ 2018-2019 ရာသီအကောင်းဆုံးဘောလုံးသမားဆုအတွက်စကားတင်ကစားသမား3ဆင့်ကိုထုတ်ပြန်လိုက်ရာမက်ဆီ၊ရှီရိုနယ်ဒိုနဲ့ဗန်နိုက်ဒိုပါဝင်ခဲ့ပြီးစူပေးပွဲကိုဩဂတ်စ်လ29ရက်နေ့မှာပြုလုပ်သွားမှာဖြစ်ပါတယ်။ UEFA မှာပေးရချင်းမြင်တဲ့အကောင်းဆုံးဘောလုံးသမားဆုကိုရှီရိုနယ်ဒိုက2014-2019-2019ခုနှစ်တွေမှာ3ချိန်ဒဏ်ရာရရှိခဲ့ပြီးမက်ဆီအနေနဲ့2017-2015ခုနှစ်မှာ2ချိန်ဒဏ်ရာရရှိခဲ့တာဖြစ်ပါတယ်။လီဗာပူးအသင်းနောက်ခံလို့ဗန်နိုက်အနေနဲ့စကားတင်ဆင်းမှာပထမဆုံးစတင်ပါဝင်ခဲ့တာဖြစ်ပါတယ် UEFA မှာရွေးချယ်တဲ့အကောင်းဆုံးဘောလုံးသမားဆုကိုဩဂတ်စ်လ29ရက်နေ့မိုနာကိုမှာချီးမြှင့်မှာဖြစ်ပါတယ်2018ခုနှစ်အတွက်အကောင်းဆုံးဘောလုံးသမားဆုကိုတော့ရီယယ်မက်ဒရစ်အသင်းမှာလူကာမိုဒရစ်ကရရှိခဲ့တာဖြစ်ပါတယ်